အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့နိုင်ငံတကာရေးရာသတင်းကဏ္ဍအစီအစဉ်နေနဲ့ပေါ့ဒါကျွန်တော်အနေနဲ့အခုဒီမဟာဗျူဟာအားပြိုင်ခြင်းပေါ့အဲ့တော့ဒီဖွဲ့မှာဘာလဲဆိုတာ BRICS ဖွဲ့ပါမယ်ပြီးရင်ဒါ BRI ပါမယ်ပြီးရင် Indo-Pacific ဒီဖွဲ့၃ခုရဲ့ဒါ strategy အားပြိုင်မှုကိုဒါမျှဝေဆွေးနွေးပေးသွားမှာအဲ့တော့ဒါပထမဆုံးအနေနဲ့ပြောချင်တာဒီမဟာဗျူဟာပေါ့မဟာဗျူဟာဆိုတာဘာလဲပေါ့မဟာဗျူဟာဆိုတာရေရှည်စီမံကိန်းတွေလုပ်ရတဲ့အလုပ်တစ်ခုအဲ့တော့လက်ရှိပေါ့ဒါတရုတ်နိုင်ငံအနေနဲ့ဒါ BRI မဟာဗျူဟာလုပ်နေပြီးရင်တစ်ဖက်ကဒီအမေရိကန်ကဒီ Indo-Pacific မဟာဗျူဟာကိုဒါလက်ရှိမြန်မာကိုပို့ပြုတ်ပြီးတော့အားပြိုင်တော့တရုတ်နဲ့ဒါအမေရိကန်ကဒီမြန်မာကိုပို့ပြုတ်နေအောင်ဒါပေမဲ့အခုဒီလက်တလုံးမှာတော့ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးဒါတရုတ်အနေနဲ့လည်းသူ့ရဲ့ BRI နဲ့ပတ်သက်ပြီးတော့ဒါတေချာတဲ့ခုထိဒါအတန်တိတ်နေအောင်ဟောဒါဘာကြောင့်လဲဒါတရုတ်ကရုရှားကဒါအမေရိကန်တော့ပါတော့မဟုတ်ဒါသူ့အနေနဲ့မကြိုက်ဘူးအဲ့တော့ဒါတဝယ်ကဒီတရုတ်နဲ့ရုရှားကိုဒါပေါင်းလုပ်ခိုင်းမယ်ဆိုရင် BRI အတွက်တော့ဒါအဆင်ပြေသွားမယ်အဲ့တော့ဒါနောက်စုအနေနဲ့လည်းဒီ Indo-Pacific မဟာဗျူဟာအတွက်ဒါအရေးကြီးတဲ့ဒီမလကာရေလက်ကြားကိုအားရော့လာနိုင်စေတယ်ပေါ့အဲ့တော့ဒီရှက်ကအဓိကရှက်ဖြစ်နေအောင်အဲ့တော့ဒီနေ့ခုဒီတောင်အာရှနိုင်ငံတွေပေါ့တောင်အာရှနိုင်ငံတွေပေါ့ဒါပါဝင်မြင့်လာတဲ့ဒီနိုင်ငံတွေအားလုံးကဒါ BRICS စီးပွားရေးဖွဲ့အတွက်ဒါ Indo-Pacific မလကာလို့ပေါ့ဒါစိတ်ကန်းသူတို့အနေနဲ့လိုလာပြီပေါ့အဲ့တော့စီးပွားရေးကဒါ1000ရန်နာဖို့အတွက်ဒါသူအမေရိကန်ရှေ့ဆိုင်စခန်းတွေနဲ့ဝေးတဲ့နေရာလည်းဖြစ်ရမယ်အဲ့အတွက်ဒါသူတို့အရေးကြီးတဲ့အဓိကရှက်ကဒါသူတို့စိတ်ကန်းတွေကလိုလာပြီပေါ့အဲ့တော့ဒါနောက်ဆုံးရွေးချယ်လိုက်တဲ့ဒီနေရာကတော့ဒါရှေ့တောင်အာရှမှာဒါမဟာဗျူဟာရဲ့ဆက်ရှာကြပြီးတော့ကံရိုးတန်းရှိပိုင်ဆိုင်ထားတဲ့ဒါဒီကျွန်တော်တို့နိုင်ငံမြန်မာနိုင်ငံရဲ့ဒါတဝယ်ရင်းနဲ့စီမံကိန်းကြီးပေါ့တဝယ်စိတ်ကန်းကြီးဖြစ်တယ်အဲ့တော့ဒါတရုတ်နဲ့ရုရှားပေါ့တရုတ်ကရုရှားကိုဒါသူ့အနေနဲ့ဒီကိစ္စနဲ့ပတ်သက်ပြီးကံလို့ရတာအဲ့တော့ဒါတရုတ်အနေနဲ့တေချာတဲ့ရုရှားကိုကံလို့မရဘူးခုဒီရုရှားရဲ့ပြည်စစ်မှာဆိုရင်ဒါတရုတ်အနေနဲ့ဒါရုရှားဘက်ကကူခဲ့တယ်လို့ပေါ့တကယ်လို့ဒါနောက်ချိန်မှာဒီတရုတ်အနေနဲ့ထိုင်ဝမ်ကိုပြန်တိုက်မယ်ဆိုတေချာတဲ့ဒါသူတဝူလေးရုံးလို့မရဘူးဒါတစ်ဖက်ကရုရှားကူကြီးပါမှာဟုတ်ရအောင်အဲ့တော့ဒါအခုဒီငြိမ်နေတဲ့အချိန်တွေပေါ့ဒါတရုတ်အနေနဲ့ဒါ BRI နဲ့ပတ်သက်ပြီးတော့ဒါသူဘာမှမပြောထားဘူးဒါဒီအကြောင်းအရာတွေပတ်သက်ပြီးခုဒီလက်တလုံးမှာဆိုတာအတန်တိတ်နေဟောဒီပွဲကဒါအဲ့တော့ဒီကျိုးမြက်လုံဆွဲပွဲထက်ဒါမဟာဗျူဟာစစ်လုံဆွဲပွဲထီကိုဒါဖြစ်နေတာဟောဒါတစ်ဖက်မှာဆိုရင်အမေရိကန် EU ပွဲပြေဘူးဟောဒီပွဲပြေနဲ့ဒါတရုတ်နဲ့ရုရှားကတေချာတဲ့ဒါဒီတိုင်းထိုင်ကြည့်နေဖို့တော့မဟုတ်ဘူးဒါသူတို့အနေနဲ့အမေရိကန်နဲ့ EU ရဲ့ပွဲပြေကိုတေချာစောင့်ကြည့်နေအောင်အဲ့တော့ဒါအခုဒီလက်ရှိပေါ့ဒါမြန်မာနိုင်ငံရဲ့ဒါမြန်မာရုရှားယူကိစ္စကိုဒီကိစ္စကိုလည်းဒါဒီသူတို့အနေနဲ့ဒါဖြတ်လို့ပြည့်စည်လုပ်နေတယ်ပေါ့ဒါအနောက်စုတွေအကြောင်းမျိုးရှာနေတယ်ဒါသူတို့တိုက်ခိုက်နေတဲ့ဒါပထမဒါစာအုပ်ဒီ NASA ကဥက္ကဋ္ဌဒါရုရှားကိုတော့ဒီစာအုပ်နဲ့ပတ်သက်ပြီးဒါသူတို့တိုက်ခိုက်တယ်ပြီးရင်တော့ဒါဒီတရုတ်နဲ့ရုရှားကိုဒါသူတို့တစ်ဖက်လည်းရန်တိုက်ပြီးနေပေါ့အဲ့တော့အခုဒါနောက်ဆုံးအနေနဲ့ဒါဒီတနေ့ကဒါစီမံကိန်းဖြစ်တဲ့ဒါမြန်မာရုရှားယူကိစ္စစီမံကိန်းပေါ့ဒီချက်ကိုပါဒါတိုက်ခိုက်လာဒါအခုကျွန်တော်အနေနဲ့ဒါသတိထားမှာဒီတစ်ဖက်ကတရုတ်မီးစိမ်းမပြရင်တော့ဒီယူကိစ္စကဒါဖြစ်လာဖို့အကြောင်းတော့မရှိဘူးအဲ့တော့မဟာဗျူဟာအဆင့်စီမံကိန်းတွေပေါ့ဒီစီမံကိန်းတွေအားလုံးကတော့တည်ကြတယ်ဒါခုရေတွင်းတူခုရေကြီးတောက်လို့ရတဲ့အရှိတွေတော့မဟုတ်ဘူးဒီစက်ထိရောက်လာတော့ဒါမနေ့ကမှဒါလှုပ်လိုက်ရတဲ့အနေထားတော့မဟုတ်ဘူးအဲ့တော့ဒါအနည်းရှုံအနေနဲ့ပြောချင်တာအခုဒီလက်ရှိသွားတဲ့အခင်းကျင်းပေါ့ဒီအခင်းကျင်းကဒါတကယ်ဒါအကောင့်ထဲပေါ်ပြီးတော့တကယ်ဖြစ်လာခဲ့မယ်ဆိုရင်ဒါကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ပေါ့ဒါဒုတိယစင်ကာပူလိုဒါနေချင်းညာချင်းဖြစ်လာနိုင်တယ်လို့ဒါကျွန်တော်အနေနဲ့သုံးသပ်ပြီးတော့အားလုံးကိုကျေးဇူးတင်ပါ